အားလုံးပဲမင်္ဂလာပါရှင်ချိုကူကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့ချက်ပြမယ့်ဟင်းလေးကတော့ဝတ်သားကမွန်းကျင်ဟင်းပဲဖြစ်ပါတယ်ရှင်အားလုံးပဲလိုက်ပါကြည့်ရှုပေးကြပါအောင်နော်အရင်ဦးဆုံးအိုးပူလာပြီဆိုရင်တော့စီထည့်ပါမယ်ရှင်ဟုတ်ကဲ့ပြီးရင်တော့ကျွန်မကြိတ်ထားတဲ့ကြက်သွန်အဖြူရဲ့အနီရဲ့ကိုထည့်ပါမယ်ရှင်ပြီးရင်တော့မှွေပေးပါမယ်နည်းနည်းလေးမှွေပြီးသွားပြီဆိုရင်တော့ကျွန်မစနွင်းထည့်ပါမယ်ရှင်ကြက်သွန်လေးကိုကြာလေးစီတက်ပေးရပါမယ်ရှင်အနံလေးမှုေးပြီးတော့ကြက်လာပြီဆိုရင်တော့ကျွန်မငရုတ်သီးအစိမ့်မှုတ်ထည့်ပါတယ်ရှင်ပြီးရင်တော့မှုေးပေးပါမယ်ရှင်စီကိုကြာလေးတက်ပေးပါမယ်ရှင်ပြီးရင်တော့အရသာအတွက်ငပြားရေးထည့်မယ်ချိုးမှုတ်ကလေးထည့်ပါမယ်ရှင်ပြီးရင်တော့မှွေပေးပါမယ်ရှင်စီကိုကြာလေးတက်ပေးပါမယ်ရှင်အဲ့ဒါမှသာဟင်းရဲ့အရသာပို့ပြီးတော့စားလို့ကောင်းပါတယ်ရှင်ပြီးရင်တော့ကျွန်မအရသာနယ်ထားတဲ့ဝက်သားထည့်ပါမယ်ရှင်ပြီးရင်တော့ကြာလေးလုံးပေးပါမယ်နှံ့အောင်မှွေပါမယ်သားတွေကိုချက်တဲ့အခါမှာကြာလေးလုံးပေးရပါတယ်ရှင်အဲ့ဒါမှသာဟင်းရဲ့အရသာပို့ပြီးတော့စားရတာပို့ပြီးကောင်းပါတယ်ရှင်ဟုတ်ကဲ့အခုလိုကြာလေးလုံးပြီးပြီဆိုရင်တော့ကျွန်မခမွန်းကျင်ထည့်ပါတယ်ရှင်ပြီးရင်တော့မှွေပေးပါမယ်ရှင်ဝတ်သားကိုကမွန်းကျင်နဲ့ချက်တဲ့အတွက်စားရတာအီလဲပြေတယ်စားလို့လည်းအလွန်ကောင်းပါတယ်ရှင်အချင်တက်လေးလည်းပါတဲ့အခါကျတော့စားရတာပို့ပြီးတော့ထမင်းမိန်ပါတယ်ရှင်နှံ့အောင်မှွေပေးပါမယ်ရှင်ကဲမုန်းနည်းနည်းလေးနွမ်းသွားပြီဆိုရင်ပေါ့နော်ကျွန်မငရုတ်သီးစိမ့်လေးတွေထည့်ပါမယ်ပြီးရင်တော့ရေထည့်ပါမယ်ရှင်အသားနူးအောင်အတွက်ရေထည့်ပြီးတော့တည်ရပါမယ်ရှင်ပြီးရင်တော့အဖုံးလေးအုပ်ပြီးတော့တည်ရပါမယ်နည်းနည်းလေးဆူလာပြီဆိုရင်တော့ကျွန်မအဖုံးဖွင့်ပြီးတော့မှွေပေးပါမယ်ရှင်ပြီးရင်အသားနုအောင်လို့ကြာလေးတည့်ပေးပါမယ်ရေလိုရင်လည်းရေထပ်ပြီးတော့ထည့်ရပါမယ်ရှင်ဘာလို့ဆိုအနူးလိုတဲ့အတွက်ကြောင့်ပေါ့နော်အသားနူးအောင်လို့ရေထပ်ထည့်ရပါတယ်ရှင်ပြီးရင်တော့မှွေပေးပါမယ်ရှင်
ပြီးကျမစီးပြန်မချက်ပါဘူးရှင်ဘာလို့ဆိုကမွန်းကျင်နဲ့ဆိုတဲ့အခါကျတော့ကမွန်းကျင်ရဲ့ချင်းတဲ့အရာသာလေးရဲ့ဝတ်သားရဲ့ဆိုအရေးလေးဆန်းစားလို့ရှင်ထမင်းပိုမိန်ပါတယ်ရှင်ဒါကြောင့်မို့ကျမရေများများလေးပဲအရေးများများခြံပြီးတော့တည်ပါတယ်ရှင်ခုဆိုရင်တော့အရသာကောင်းမွန်နဲ့ထမင်းစားလို့လည်းမိန်နဲ့ဝတ်သားကမွန်းချင်ဟင်းတစ်ခွက်ရပါပြီရှင်ဟုတ်ကဲ့အခုလိုကျမရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်